အားလုံးမင်္ဂလာပါခင်ဗျဒီနေ့ကျွန်တော်ပြောပြရမယ့်အကြောင်းအရာတော့ကျွန်တော်ကွန်ပျူတာမှာလာနာရီတွေရက်စွဲတွေရှိပါတယ်တကယ်လို့ကိုယ့်ရဲ့ကွန်ပျူတာမှာနာရီရက်စွဲတွေနာရီရက်စွဲတွေကိုကြည့်လိုက်တဲ့အချိန်မှာနာရီရက်စွဲတွေမမှန်ဘူးဆိုလို့ရှိရင်မှန်အောင်ဘယ်လိုပြန်တိုက်ရမလဲဘယ်နေရာမှာတွားပြီးတော့ဝင်တိုက်ရမလဲဆိုတာကိုပြောပြပြီးသွားမှာဖြစ်ပါတယ်နော်အဲ့တော့အဲ့ဒါကိုမပြောပြခင်မှာကျွန်တော်နော်ကိုယ့်ရဲ့ညီကိုမောင်နှမအားလုံးအတွက်နော်ဘုရားရစီမယ်အားလေးကိုတခုကျွန်တော်ပြောပြပေးသွားမှာဖြစ်တယ်အဲ့ဒါတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကွန်ပျူတာမှာဒီနေရာမှာနာရီနဲ့နော်နာရီနဲ့ရက်စွဲလေးရှိပါတယ်အဲ့တော့နာရီရက်စွဲလေးကြည့်လိုက်တဲ့အချိန်မှာနာရီရက်စွဲကတကယ်လို့မမှန်ဘူးပေါ့နော်မမှန်ဘူးဆိုလို့ရှိရင်ကျွန်တော်တို့မှန်အောင်တွားပြီးတော့တိုက်လိုက်ပါတယ်တိုက်လိုက်တဲ့အခါမှာနော်ဒီနေ့တက်လိုက်တယ်ပေါ့နော်ဒီနေ့တက်လိုက်တယ်ဒီနေ့တက်လိုက်ပြီးတော့နောက်နေ့မှာကွန်ပျူတာပြန်ဖွင့်တဲ့အခါမှာနိုင်ရဆွဲကမာနေပြန်တယ်ပေါ့နော်အဲ့တော့ပြန်တိုက်ရပြန်တယ်ပြန်တိုက်လိုက်တယ်နောက်နေ့တစ်ခါပြန်သုံးမဲ့ကြည့်လိုက်နိုင်ရဆွဲကမာပြန်တယ်ပြန်တိုက်ရပြန်ဟောအဲ့တော့ကဘာကြောင့်ခဏခဏအဲ့လိုမျိုးတိုက်နေရလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကွန်ပျူတာထဲမှာဟလာတခဲအဝိုင်းလို့တခဲအဝိုင်းကိုကျွန်တော်နိုင်တခဲပုံစံမျိုးပေါ့နော်နိုင်တခဲပုံစံမျိုးတခဲအဝိုင်းအသေးသေးလေးရှိပါတယ်အဲ့ဒီကောင်ကအာမရှိတော့လို့ပေါ့နော်အဲ့ကောင်အာမရှိတော့လို့အာကုန်နေလို့မကောင်းတော့လို့ပေါ့နော်မကောင်းတော့လို့ဒါကြောင့်လို့ဒီနိုင်ရက်ဆွဲလေးကသူတို့ကတစ်ခါတိုက်နောက်တစ်ခါတိုက်နောက်တစ်ခါတိုက်ထက်ခါထက်ခါတိုက်နေရခြင်းဖြစ်ပါတယ်တကယ်လို့အဲ့လိုမျိုးခဏခဏမတိုက်ချင်ဘူးဆိုရင်တော့သူတို့ကွန်ပျူတာဆိုင်စာပစ္စည်းတွေမှာတွားပြီးတော့အဲ့ဒီတခဲလေးကိုလေခံလိုက်လို့ရှိရင်တစ်ခါတိုက်ပြီးွားရင်နောက်တစ်ခါတိုက်เสียမလို့တော့ပါဘူးเนาะအဲ့တော့ဒီနိုင်လေးတခဲလေးကိုဘာကြောင့်အမ sorry เนาะအဲ့ဒီနိုင်နဲ့ရဆွဲကိုဘာကြောင့်တိုက်ရလဲဘာကြောင့်တိုက်တင်လဲဆိုတော့ကိုကွန်ပျူတာမှာတုံးတဲ့အချိန်မှာဒီနေ့ဘာနေဘယ်နှစ်နာရီထိုးပြီဆိုတာကိုလည်းအလွယ်တကူကြည့်လို့ရတယ်လို့เนาะနောက်ဘာနဲ့ပတ်သက်လဲဆိုရင်တစ်ခါတလေမှာကျွန်တော်အင်တာနက်တွေတုံးတဲ့ browser တွေဖွင့်တဲ့အခါမှာလည်းဒီအနိုင်ဒီနိုင်လို့ရဆွဲတော့နော်လွယ်မားနေရင်လေနော်အင်တာနက်ဘရောက်ဆာဖွင့်တဲ့ခါမှာနော်နည်းနည်းအခက်ဖြစ်တာကြီးနော်အင်တာနက်သုံးရတာအဆင်ပြေတာကြီးလေဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ပွားပြီးတော့ဖြစ်နိုင်တယ်နောက်တစ်ခုပါရှိစီလဲဆိုရင်ကျွန်တော်တို့အိတ်စဲနဲ့နော်စင်ရင်ကန်နေစင်ရင်နေလောက်တဲ့အကောင့်တင်းပိုင်းနေလောက်တဲ့တမားတွေအတွက်ဆိုရင်လေအိတ်စဲမှာကိုကရဆွဲတွေပါကြီးနော်လုံးမယ်ဆိုလို့ရှိရင်ကိုရဲ့ကွန်ပျူတာမှာရှိတဲ့ရက်စွဲကမှားနေရင်အဲ့ဒီအိတ်စဲမှာလည်းရက်စွဲဒိတ်တွေကလည်းတွားပြီးတော့မှားယူနိုင်ပါလေပေါ့နော်အဲ့ဒါကြောက်ပါဘူးနော်ဟုတ်ပြီဒါဆိုနိုင်နဲ့ရက်စွဲကိုဘယ်လိုတိုက်မလဲဆိုတာကိုပြောပါမယ်ကဲဒါဆိုရင်ဒီမှာနိုင်နဲ့ရက်စွဲရှိတဲ့နေရာမှာကျွန်တော်တို့ right နှိပ်လိုက်ပါအဲ့ဒီမှာအပေါ်ဆုံးမှာ just ဒိတ်တိုင်းဆိုတာလေးကိုထပ်နှိပ်ပါထပ်နှိပ်လိုက်လို့ရှိရင်ဒီနေရာမှာနော် date time and region formatting ဆိုတာလေးရှိတယ်အဲ့ဒါကိုထပ်နှိပ်ပါထပ်နှိပ်ပါလို့ရှိရင်ဒီမှာ additional date time and region เนาะ region setting ဆိုတာလေးရှိရယ်ထပ်နှိပ်ပါထပ်နှိပ်ပြီးတောင်မျိုးပေါ်လာမယ်အမျိုးပေါ်လာပြီဆိုရင်ဒီမှာ date and time ဆိုတာကိုထပ်နှိပ်ပါเนาะ date and time ဆိုတာကိုထပ်နှိပ်ပါထပ်နှိပ်လိုက်ပြီးတောင်မျိုးပေါ်လာပြီအဲ့တော့ဆိုရင်ဒီမှာ change date and time ဆိုတာကိုထပ်နှိပ်ပါဒါဆိုရင်ဒီမှာ나이ရယ်ဆိုတိုက်လို့ရပါပြီเนาะအဲ나이တိုက်မဲ့ဆိုရင်ဒီတိုက်မဲ့ကိုတိုက်မဲ့နေရာလေးမှာ cursor လေးကိုချလိုက်နော်ခြားပြီးတော့ဒီမှာဖြတ်လိုက်ပေါ့နော်ပြီးရင်ဟိုပြန်ထည့်လိုက်ပေါ့နော်ဟိုထည့်လိုက်ပေါ့နော်အဲဒါမှ PM AM တိုက်မယ်ဆိုရင်ဒီမှာ PM AM နော်ချိန်လို့ရပါတယ်ဒီရက်ဆွဲတွေတိုက်မယ်ဆိုရင်ဒီမှာဘယ်နှစ်ရက်ဘယ်နှစ်ရက်မှခုနှစ်ဒီမှာနှိပ်ပြီးတော့ပြောင်းလို့ရပါတယ်ပေါ့နော်ပြောင်းလို့ရပါတယ်အဲ့ဒီပါလေအားလုံးတိုက်ပြီးွားရင်နော်ကျွန်တော်တို့ဒီမှာအောက်က OK ဆိုတာကိုနှိပ်ပါပြီးရင်ဒီထပ်ပြီးတော့ OK ဆိုတာကိုနှိပ်ပါပြီးကျွန်တော်တို့ပြန်ထွက်လိုက်ပါဒါဆိုလို့ရှိရင်နိုင်ရက်ဆွဲမှန်နော်ဒီလောက်ဆိုရင်တော့အားလုံးရမယ်လို့ထင်ပါတယ်အခုကျွန်တော်ပို့ချပြီးတဲ့သင်ခန်းစာလေးတွေကိုလည်းနောက်ထပ်ဆက်လက်ပြီးတော့ပို့ချပြီးသွားမှာဖြစ်ပါတယ်အဲ့တော့ကိုယ်မှာကိုယ်ပိုင်ကွန်ပျူတာရှိတဲ့သူတွေဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုနားထောင်ပြီးတော့လိုက်လုံးကြည့်နော်လိုက်လုံးကြည့်လို့ရပါတယ်အဲနားမလည်လို့ရှိရင်လည်းထက်ကပြန်ကြည့်ပြီးတော့လည်းလုံးလို့ရပါတယ်ပေါ့နော်အဲ့တော့ထပ်ပြီးတော့ကျွန်တော်ကထပ်တောင်းဆိုချင်တာကကျွန်တော်ရဲ့တင်ဆက်တဲ့အပိုင်းလေးတွေကိုlike and follow လေးတွေရောအသေးလေးတွေရောမျှဝေပေးပါလို့တောင်းဆိုပါရစေခင်ဗျာအားလုံးကျေးဇူးများတင်ပါတယ် bye bye ပါ